ထွေးအောင်မယ်ဆဲဆဲမဆဲရအောင်နော်အဲ့နော်ဟာဆိုတဲ့ဗီဒီယိုလေးကကြတော့ရှိချင်မှဘယ်လိုပါမလဲရှိချင်မှရှိမှာပေါ့နော်ရှိမှာမဟုတ်ပါဘူးနော်ဟာနဲ့လူနဲ့တခြားစီပဲဒါပေမဲ့ဒါကဟာတာပေါ့နော်ဒါပေမဲ့တချို့မိန်းကလေးကကြတော့သူ့ဘဲနဲ့သူကသူ့ရေစာဟောင်းနဲ့သူကအရန်စိတ်ဆိုးနေတဲ့အချိန်မှာဆိုရင်တော့နေဆိုင်အဲ့ဗီဒီယိုနော်ဟာဗီဒီယိုကိုကြည့်လိုက်တဲ့အချိန်မှာဆိုရင်တို့တော်တော်လေးကိုအားရသွားပေါ့ဒါပေမဲ့အချို့ယောက်ျားလေးဆိုရင်တော့တော်တော်လေးကိုခံစားရတယ်ตู่ตู่ถิ่นะซอหลิอ้าวหลิบ่อะมิงกลีโซตะอ้าเปาะนี่ล่ะตรุก็ไต่ส่ายในไอ้เฉยมาซอยเนาะ EH เยนินติโหย่องญาล่ะฮะงานนี่โหไล่ช่าเนี่ยล่ะหลิ EH เยนินติโหย่องญาล่ะซอราบ้าลงง่าหมอเปาะอ่ะแหละนินๆก้าวเยล่ะลูกงาใส่ปู่เนี่ยล่ะ EH เยย่อซ่าไล่ EH เยซ่าไล่เนาะซ่าๆ EH ก็เลยตะเฉิงลงแยกตะเปซ่าเนี่ยล่ะEH ရေနင်ဘာလို့ဒီကိုရောက်냐လဲငါကျမရှေ့ကိုရှာနေတာကြာနေပြီနော်ဘာလို့ဒီကိုရောက်လဲဘာလို့မပြောရလဲအော်လေအနောက်ဆုံးကြည့်မှနွားဖြစ်နေတာအာဘာလို့မှမပြောဘူးနော် EH ဆိုတာတယောက်တယောက်ပေါ့နေဆိုင်လည်း EH မရှိပါဘူးအာနေဆိုင်ရဲ့ video file ကလေအာဒီအာဘယ်လိုပြောရမလဲဟာတနဲ့ဟာတအနေနဲ့ကြည့်လို့ရှိရင်လည်းဟာတဖြစ်တယ်ရဲ့လို့ကိုပညာပေးအနေနဲ့ကြည့်လို့ရှိရင်တဲ့တကယ်ထိရောက်တယ်ဒေချာကြည့်လိုက်ဒါမဲ့အချို့လူကြောက်လို့ရှိရင်မခွဲခြားတတ်ဘူးဟောဟာတာပါဆိုမှဟာတာဘက်ကမတွေ့ပဲနဲ့တခြားဟာဘာညာလိုက်တွေ့ရပေါ့နော်အဲ့ဒါလေးရှိတယ်အာနေစအဲ့ထမင်းထောက်ကကြတော့လေကိုထမင်းကိုစားပြီးတော့အာဘဘူးမှာကိုခွေးမဆိုင်ဘူးဆိုတော့ဗီဒီယိုဖိုင်လေးပေါ့နော်အဲ့ဒါကြတော့နေဆန်းတို့ရဲ့အခုရွာမှာဖြစ်ပြက်နေတဲ့ဟာလေးပဲအခုဘယ်ရွာမဆိုဘယ်မြို့မဆိုအဲ့လိုလူတွေအများတန်းရှိမှာပဲကိုထမင်းကိုစားတယ်သူများအတင်းနဲ့ပြောတယ်အော်လေလူတွေအများရှိတယ် CCTV တွေလေနော် CCTV မြို့က CCTV ကဒီရွာ CCTV ကပို့ပြီးတော့ရက်ကွက် CCTV ကပို့ပြီးတော့ကြောက်ဖို့ကောင်းတယ်သိလားဟဲ့ဘယ်ကလာလဲဟဲ့ဟိုဒီမှာသမင်ပူတော့ဝဲတာနော်ငါတို့တွေကလေကိုသမင်ကိုစားပြီးတော့ဘယ်တုကမှခယူမဆိုင်ဘူးဒါပေမဲ့လေတချို့သူတွေကလေသူ့သမင်သူစားပြီးတော့ငါတို့တွေကိုခယူဆိုင်ပေးတယ်တဲ့သိလားသူသမင်းသူစားပြီးတော့သူများမကောင်းကြောင်းတွေလိုက်ပြောတယ်သူများအသင်းတွေချတယ်အဲ့လိုလူတွေလေကျမကဘာပြောချင်လဲဆိုရင်တော့ကျမဘယ်ဘဲတော်တော်မင်းသမီးတယောက်လိုမျိုးအမြဲတမ်းခရုစိုက်ပေးတဲ့အတွက်အမြဲတမ်းလိုက်ကြည့်ပေးနေတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ရှင် Thank you ခါကိုတိုင်းကြားခဲ့ရပါဘောအများကြီးပဲအိမ်မှာဆိုရင်တော့အာဒီရက်ကွက်မှာပေါ့နော်နေဆန်းတို့ရောက်မှာဆိုရင်တော့သူတို့ကအော်လေးပေါ့ငါနေဆန်းကခုဆိုင်တော့ကားလေးဝယ်စီးတယ်တိုက်အိမ်လေးဆောက်နေပြီးတော့တိုက်အိမ်လေးဆောက်နေပြီးတော့ဆိုတော့အာဘယ်ကနေပတ်စံရရလဲမသိဘူးသူတို့ဘာညာမကောင်းတဲ့အလုပ်တွေလုပ်နေလားဆေးတွေရောင်းနေလားဟာစပွန်ဆာခစ်တာသူတို့မသိဘူးအာရွာလူစပွန်ဆာမသိဘူးသူတို့ကဘယ်လိုမျိုးပြောရလဲဆိုရင်တော့ဈေးရောင်းတာတို့ဘူးရစေဝါရောင်းတာတို့အဲ့လိုလေဒါပြောလာဒါပူပူလင်းလင်းပြောတာအဲ့လိုလေရွာလူတွေအမြင်ဆိုတော့သူတို့အဲ့လိုလေအာသူများကိုကကြောက်တော့အာစင်းရဲပါစေစားစရာမရှိဘူးဆေအဲ့လိုမကောင်းတဲ့အလုပ်ဆိုလုံးဝမလုပ်မထားပါဘူးကိုလိုလူကကြိုက်တဲ့လူလည်းရှိမှာမဟုတ်ဘူးမိန်းကလေးတွေအာမိန်းအကောယောက်ျားလေးလိုပုံတင်လိုက်တဲ့အချိန်မှာဆိုမိန်းကလေးတွေအာကြွေလိုက်တယ်နောက်နေ့ရောက်တော့ကာဝန်လေးနဲ့ဖြစ်သွားတာဆိုတော့သူတို့တွေကလည်းလမ်းပျောက်သွားပေါ့ယောက်ျားလေးလိုချစ်ရမလားမိန်းလေးကိုချစ်ရမလားဆိုတော့အားကြောင့်အာဘသူ့အမလည်းကိုကကိုပရိုဂျက်တော့ပဲကိုချစ်မယ်အမတချင်ရင်ကြားလို့ရှိရင်တော့အာကိုကလက်ထပ်ရမယ်ဆိုတာမသိဘူးလေဒါကကံကြမ္မာဘလို့ကဖန်တီးရလဲဆိုတာမသိသေးဘူးအမပြောတယ်အခုချိန်ရတော့တယောက်ထဲပဲနေမယ်ကြိုက်မလို့ရှိရင်လဲချစ်တယ်မကြိုက်မလို့ရှိအောင်မကြိုက်မလို့အောင်မကြိုက်ရင်လဲအေးဆေးပဲမမအာမိန်းကလေးနဲ့မိန်းကလေးယူမလားယောက်ျားယူမလားဆိုတာမပြောတတ်ပါဘူးအကိုကိုခေါ်ဖို့ကြိုက်တယ်ပေါ့ငါတကယ်တော့အမေကာဝန်နဲ့တွားလို့ရှိရင်တော့အကိုလို့အကိုပဲခေါ်ကြတာများတယ်။ဒါလေကြောက်လို့ရှိရင်တော့ဒီလိုပုံစံနဲ့ဆိုရင်တော့အကိုခေါ်လိုက်တဲ့အချိန်မှာဆိုရင်တော့ဒါကိုကိုတော့နားထောင်လို့ကောင်းပါလေ။ဒါပေမဲ့အပြင်လူကြတော့ဟမ်ကြည့်လိုက်တော့နေဆိုင်အောင်မသိမဲ့လူဆိုရင်တော့ဟမ် तू ကအကိုလို့ခေါ်နေနောက်ပိုင်းကြည့်တော့လူကိုကြည့်မှကာဝန်နဲ့ဖြစ်နေတယ်ဆိုတော့အားလေးတော့ကွမ်းပါစဉ်းစားစရာကြီးပေါ့။ဆရာတကယ်ပြောလိုက်ပါလားအကိုလို့ခေါ်ပါလား။အာမိန်လေးဝတ်ဆောင်နဲ့မေးဒီလိုကာဝန်နဲ့တွေ့လို့ရှိရင်တော့မမဆန်လို့ခေါ်ပါလို့အာတကယ်မခေါ်နဲ့နော်ချစ်စနုနဲ့ခေါ်ပါလို့အဲယောက်ျားလေးအပြင်မှာကြတော့ယောက်ျားလေးပုံစံနဲ့ပုံများပါတယ်အာမေးတီလိုကာဝန်နဲ့ဆိုတာကအခုတင်ညဆိုရိုက်ကူးရေးရိုက်တော့မှာဆိုတော့လေအားကြောင့်အခုကပြင်ထားတာလက်နှစ်ချောင်းရှိတယ်ခြေနှစ်ချောင်းရှိတယ်ကိုပိုင်ဝင်ငွေလောက်တယ်ကိုပါဝါသနာပါလဲပေါ့နော်စူးစားပြီးတော့လောက်တယ်အခုတော့မှအေးဆေးဖြစ်သွားပြီကိုအဖေမေနှစ်ယောက်နဲ့ကိုအဖေမေနှစ်ယောက်စလုံးကိုကအကောင်းဆုံးဖြစ်အောင်ထားနိုင်ပြီ
တိုက်အိုင်တဲ့နေရတယ်ကားလည်းစီးရတယ်ဘာယူအောင်လဲအားကြောင့်ကျိုးစားပါလို့သူများပါဆန်အားရရနေသူများပါဆန်တော့မချိနဲ့အာအခုခေတ်လူတွေကလည်းသူတို့ကဘာပြောမလဲသူတို့ကအသင် CCTV တွေပုံများတာပတ်စံတထောင်ချိလိုက်လို့ရှိရင်တော့9000ပြောပလိုက်မှာအဲ့ဒါတကယ်ပဲရည်လိုက်မှာနော်ရည်လိုက်မှာနော်ဗီဒီယိုထဲအရလိုမျိုးအဲ့လိုရည်လိုက်မှာ